ဝက်ဝံပန်ဒါချေးကနေအရေးသွေးကောင်းတဲ့စက္ကူတွေထုတ်လို့ရတယ်ဆိုတာအံ့ဩစရာပါပဲတကယ်တော့ဝက်ဝံပန်ဒါတွေဟာတစ်နေ့ကိုဝါ30ကီလိုဂရမ်လောက်ဝါစားပြီးအကြိမ်40ကျော်လောက်အိမ်သာတက်ကြပါတယ်ဒါကြောင့်တယောက်ယောက်ကဉာဏ်ကြီးရှင်အိုင်ဒီယာတစ်ခုရခဲ့ပါတယ်အဲ့ဒါကတော့ဝက်ဝံချေးတွေကိုစက္ကူအဖြစ်ပြောင်းလဲဖို့ပါပဲပုံမှန်အားဖြင့်ဝါကနေစက္ကူထုတ်လုပ်ဖို့ဆိုရင်အမြင်ဓာတ်တွေထုတ်ဖို့ဝါကိုဖြိုခွဲရပါတယ်ဝက်ဝံပန်ဒါတွေကတော့ဝါကိုအပြည့်အဝခြေဖြတ်နိုင်ခြင်းမရှိပါဘူးဒါကြောင့်သူတို့ရဲချေးတွေမှာမထိတွေ့ရသေးတဲ့ဝါမြင်ဓာတ်တွေအများကြီးပါဝင်နေပါတယ်တနည်းအားဖြင့်ဝက်ဝံပန်ဒါတွေကတဝက်တောင်အလုပ်လုပ်ပေးပြီးသားဖြစ်နေပါတယ်ပထမဆုံးအနေနဲ့ဝက်ဝံချေးတွေကိုစုဆောင်းတန့်ရှင်းအခြောက်ခံပြီးတိုးအောင်ထားပါတယ်စက္ကူလုပ်ဖို့အချိန်ရောက်တဲ့အခါရေနွေးငွေးနဲ့ပေါင်းပြီးနူးညံ့အောင်လုပ်ကမာလကာခေါက်နဲ့ရောပြီးပြောဖက်ဖြစ်အောင်ထုပါတယ်ရေထည့်ပြီးတေချာမွေပြီးတဲ့အခါစခရင်နဲ့ပါလွှာတဲ့အစိမ်းရောင်စက္ကူချက်တွေကိုခတ်ယူလိုက်ပါတယ်ဒီစက္ကူဟာတာမန်စက္ကူတွေထက်ပိုမိုချောမွေပြီးပိုမိုပြော့ပြောင်းပါတယ်ဝါနဲ့တင်းတင်းလေးရပြီးစာရေးဖို့ပကြီးဆွဲဖို့အဆင်ပြေပါတယ်ဒါတောင်ထူးဆန်းတယ်လို့ထင်နေသေးရင်တချို့လူတွေကအချောက်ခံထားတဲ့ဝက်ဝံပန်ဒါချေးကိုလက်ဖက်ချောက်အဖြစ်တောင်ပြုပြင်ထုတ်လုပ်ကြပါသေးတယ်တင်လဲဝါနဲ့တင်းတင်းလေးရချင်တော့မှာပြီးသုံးနိုင်ပါတယ်